ကျွန်တော်ဆက်လာပြီးတော့တောက်ကြသားသမီးတွေအတွက်တပတ်တာကန်စားတာကန်ကြမ္မာကိုလမ်းညွှန်သွားမှာဖြစ်ပါတယ်အဲ့တော့25ရက်ဒီဇင်ဘာလ2022တနင်္ဂနွေနေ့ကနေစပြီးတော့31ရက်ဒီဇင်ဘာလ2022စနေနေ့ဒီတပတ်စာတောက်ကြသားသမီးတွေရဲ့ကန်စားတာကန်ကြမ္မာကိုလမ်းညွှန်ဟောသွားပြီးမှာပါကဲတောက်ကြသားသမီးတွေအတွက်ကတော့ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်နံပါတ်5ဆိုတဲ့ဖုန်ကြီးကပ်ပြားဖြစ်ပါတယ်နံပါတ်5ဘုံကြီးဆိုတဲ့တဲတော်နမိတ်ဖြစ်ပါတယ်အဲဒီကပ္ပရာဘာသာရေးကိစ္စတွေလောက်ရတတ်တယ်ပညာဆိုင်ရာကိစ္စတွေပေါ်ပေါက်ကြုံတွေ့လောက်ရတတ်ပါတယ်အဲတော့ဘာသာရေးအဆောက်အုံဖျားကြောင်းကံအလူအတန်းဒီလိုကိစ္စမျိုးတွေပေါ်ပေါက်လှုံ့ဆောင်ရတတ်တယ်ပေါ်ပေါက်လှုံ့ဆောင်ခြင်းဖြစ်လဲကောင်းတယ်အောင်မြင်တယ်လို့ပြောနေတဲ့တဲတော်နမိတ်ဖြစ်ပါတယ်အဲတော့ပညာရေးဆိုင်ရာဆံမွဲဖြေမာတို့ပညာဘာသာရက်နဲ့ပတ်သက်လို့လောက်ရတာတို့စာရွက်စာတမ်းစာချုပ်စာတမ်းကိစ္စတွေပေါ်ပေါက်ရတာတို့လောက်ရတာမျိုးတွေကြုံရတတ်ပါတယ်အဲ့တော့ပေါ်ပေါက်လှုပ်ဆောင်ခြင်းဖြစ်လဲအောင်မြင်ပါတယ်ရည်ရွယ်ထားတာမျိုးရှိရင်လည်းဒီတစ်ပတ်တာမှာအကောင်တွေပေါ်လိုက်ပါအောင်မြင်ပါလိမ့်မယ်အဲ့တော့ယာဓုတို့မဲ့ကိစ္စတွေဟာလာယာဓုတို့မဲ့ကိစ္စတွေဟာလာအခြေအနေတစ်ခုကနေနောက်အခြေအနေကိုတစ်ခုတဆင့်တက်မြင့်မောင်းဆွမ်းဆောင်ကြိုးစားတဲ့ဟာမျိုးတွေအတွက်ကိုအထူးပဲကောင်းမွန်ပါတယ်လို့လမ်းညွှန်နေတဲ့ကပ္ပရာဖြစ်ပါတယ်အဲ့တော့အခြေအနေတစ်ခုကနေနောက်တစ်ခုကိုတက်လန်းတာဟာလာဆိုင်တဆိုင်ကနေနောက်တဆိုင်ထပ်ဖွင့်တာမျိုးအဲ့ဒါသို့မဟုတ်လက်ရှိဆိုင်ကိုပဲနေရာပြောင်းရွှေ့ပြီးဖွင့်တာမျိုးတွေအတွက်အထူးကောင်းမွန်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့အဆက်အသွယ်ကောင်းတွေအခွင့်အလမ်းကောင်းတွေအကူအညီကောင်းတွေရတတ်တယ်ကိုယ့်ထက်ကြီးခဲ့တဲ့ပုံကိုယ်တွေစီကနေအကူအညီကောင်းအဆက်အသွယ်ကောင်းအခွင့်အလမ်းကောင်းသို့မဟုတ်သူတို့ရဲ့အခွင့်အရေးပေးတာဒါမျိုးတွေပေါ်ပေါက်ကြုံတွေ့တတ်ပါတယ်အဲ့တော့လုံးစရာများရှိရင်တော့ဒီတစ်ပတ်တာမှာအကောင့်တွေပေါ်ပါနိုင်ငံခြားခီးထွက်မယ်တင်မောတက်မယ်ဟဲ့လားအလုတ်ရှောက်မယ်လုပ်ငန်းတွေတိုးချဲ့မယ်ဆိုရင်လည်းဒီတစ်ပတ်တာအထူးပဲကောင်းမွန်တဲ့တစ်ပတ်တာဖြစ်ပါတယ်ဒီတစ်ပတ်တာမှာဆိုလို့ရှိရင်တော့ကျွန်တော်တို့အိမ်တွင်းနည်းနည်းပတ်သက်တာမျိုးတွေအလောင်းကစားနဲ့ပတ်သက်တာမျိုးလေးတွေမှာတော့အဆင်မပြေတာမျိုးလေးတွေကျွန်တော်တို့တွေ့ကြုံရတတ်တယ်ဖြစ်တတ်တယ်မိရာနေရာအထားမှတာပစ္စည်းပျောက်ရတာမျိုးလေးတွေဖြစ်တတ်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ချစ်သူတစ်ရတာမျိုးဟုတ်လားကြုံရတတ်တဲ့စက်တူလုပ်ငန်းတွေအကျိုးတူလုပ်ငန်းတွေပေါ်ပေါက်လှုပ်ဆောင်ခြင်းဖြင့်အောင်မြင်ပါလိမ့်မယ်ဒီတပတ်တာမှာဆိုလို့ရှိရင်တော့ဟုတ်လားစကွတ်ဆရာသမားဆိုရင်လောင်းငယ်သားကောင်းတွေတပည့်ကောင်းတွေရောက်ရှိလာတတ်တယ်လို့ကျွန်တော်တို့ပြနေတဲ့တဲတော်နမိတ်ဖြစ်ပါတယ်အဲ့တော့ကိုကလုပ်ငန်းရှင်ဆိုရင်တော့လုပ်သမားကောင်းတွေရောက်လာတတ်တယ်ကောင်းသောအကြောင်းချင်းဟာကိစ္စတွေပေါ်ပေါက်ကြုံတွေ့လှုပ်ဆောင်ရတဲ့တပတ်တာဖြစ်ပါတယ်လုပ်ငန်းသစ်တွေထူထောင်လာပြီးတော့အလုပ်ကိစ္စတွေတွားရလာရလို့အနှဲငယ်စိတ်ပင်ပန်းတာမျိုးလူပင်ပန်းတာမျိုးလေးတွေတော့ဖြစ်တတ်ပါတယ်သို့သော်ညာလဲပင်မနှက်တဲ့အကျိုးကျေးဇူးကိုလည်းခံစားရမှာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုရင်လည်းတောက်ကြသားသမီးတွေကကံကောင်းတဲ့အခြေအနေမှာရပ်တည်နေတယ်ရှိနေပါတယ်အဲ့တော့ဘာလို့ပဲဖြစ်ဖြစ်ရဲရဲဆုံးဖြတ်လုပ်ကင်ခြင်းဖြစ်အောင်မြင်ပါလိမ့်မယ်မိမိစူးစမ်းနိုင်သလောက်စူးစမ်းခြင်းဖြင့်မိမိဇွဲကောင်းနိုင်သလောက်လှုပ်ခြင်းဖြင့်အကျိုးအမြတ်တွေတန်ဖိုးတွေကဟာလာပူပူပြီးတော့ရရှိသွားမှာဖြစ်ပါတယ်အဲ့တော့မိမိစူးစမ်းတဲ့ပုံမူတည်ဇွဲထားတဲ့ပုံမူတည်ပြီးတော့အကျိုးအမြတ်တွေတန်ဖိုးတွေကပုံများသွားမှာဖြစ်ပါတယ်အဲ့တော့ဒီဘက်တာမှာဆိုလို့ရှိရင်တော့ကိုဟာဒီထက်မကကျွန်တော်တို့ကံကောင်းအောင်ဆိုရင်တော့ဖုန်ကြီးကြောင်သို့မဟုတ်ဖုန်းတော်ကြီးတပါးကိုဘူးဒီကျော်မုံရင်းကားစသဖြင့်အဲ့ဒီလိုလှူဒန်းခြင်းဖြင့်ကတ်လူခြင်းဖြင့်ပို့ပြီးတော့ကန်ကောင်းတာကန်ကောင်းတာကိုတွေ့ရပါလိမ့်မယ်ဒီတစ်ပတ်အတွက်အကျိုးပေးတဲ့ကဏ္ဍတော့တောက်ကြသားသမီးတွေအဖို့၅ကဏ္ဍသည်လက်ရွှင်ကဏ္ဍအကျိုးပေးကဏ္ဍဖြစ်ပါတယ်အဒီတစ်ပတ်အတွက်ဟာလာကောင်းကျိုးပြုမဲ့အယောင်ကတော့ခရမ်းအောင်သည်ကောင်းကျိုးပြုမဲ့အယောင်ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့တောက်ကြသားသမီးတွေအတွက်လမ်းညွှန်ဟောပြောပေးခဲ့တာပါ